ကပ္ပုချံအခန်းကြီးရှေအငယ်တက်မှ9ဖျားသခင်သည်နောအေးမှဆ၍အသက်ရှင်သမျှသောတရဝါနောအေးနှင့်အတူသင်္ဘောထဲ၌ရှိသောတရိษံအပေါင်းတို့ကိုအောင်းမေ၍မြေကြီးပေါ်မှလီလာစေတော်မူသည်ဖြင့်ရေငိမ့်လေ၏။နည်းနေရာရေပေါက်ရေတွင်းများမိုးကောင်းကင်ပြွန်ဝများကိုဆို့ပိတ်၍မိုးကိုဆဲစေတော်မူ၏ရည်ဒီလဲမြေပေါ်မှာအစင်တိုင်းစီးသွား၍အရက်150စေသောအခါရုတ်လျော့လေ၏။တတ္တမလ18ရက်နေ့တွင်တင်မောသည်အာရရတ်အမည်ရှိသောတောင်ပေါ်မှတင်လေ၏။တတ္တမလတိုင်အောင်ရည်ဒီအစင်မပြတ်ရုတ်လျော့၍ထိုလ30ရက်နေ့တွင်တောင်ထိပ်တို့သည်ပေါ်ကြ၏။အငယ်6မှ12ထိုမှအရက်40ကြာလျင်နောအေးသည်တင်မောထဲ၌လုတ်ခဲ့သောပဒင်းပေါက်ကိုဖွင့်၍ကြီးအတကောင်ကိုလှုပ်လေ၏။ထိုကြီးအသည်မြေပေါ်မှရေမခမ်းမချောက်မိတိုင်အောင်တွာလာလျက်နေလေ၏။တပန်းမြေမျက်နှာပေါ်မှရေကုန်သည်မကုန်သည်ကိုတိကျင့်ကဂျိုးတကောင်ကိုလှုပ်ပြန်လေ၏။မြေတပင်လုံး၌ရေရှိသေးသောကြောင့်ဂျိုးသည်ခြေဖြင့်နေ၍အမောပြေစီယာကိုမတွေ့သည်ဖြင့်နောအေးရှိယာတင်မောသူပြန်လာလေ၏။နောအေးသည်လည်းလက်ကိုဆန့်၍ဂျိုးကိုကန်ယူပြီးလျှင်မိမိနေရာတင်မောထဲသို့တွင်းလေ၏။တပန်း9ရက်နေပြီးမှထိုဂျိုးကိုတင်မောထဲကလွတ်ပြန်၏။ညဦးချိန်၌ဂျိုးသည်နောအေးထံသို့ပြန်လာ၍မိမိဆိတ်ယူသောတန်လွင်ရွက်ကိုမိမိနှုတ်သီးဖြင့်ဆောင်ခဲ့သောကြောင့်မြေကြီးပေါ်မှာရေကုန်ချောင်းကိုနောအေးတိလိ၏။တဖန်9ရက်နေပြီးမှထိုဂျိုးကိုလွတ်ပြန်၏။နောက်တဖန်ဂျိုးသည်မပြန်မလာနေ၏။အငယ်73မှ79အနှစ်600တခုပထမလဆန်းတရက်နေ့တွင်မြေကြီးပေါ်မှာရေခန်း6တီရှိသောနောအေးသည်တင်းမောမိုးကိုပယ်ဖြတ်၍ကြီးရှုသောအခါမြေမျက်နှာတွေးချောက်ဆရှိသည်ကိုမြင်၏ဒုတိယလ29ရက်နေ့တွင်မြေကြီးတွေးချောက်လေ၏ဘုရားသခင်ကလည်းတင်းသည်တာမယာချွေးမတို့နှင့်တကွတင်းမိုးတဲကထွက်ဆင်းလောတင့်ထံမှာအသက်ရှင်သောတရိษံငှက်များတာများမြေပေါ်၌တောတက်သောတရိษံများတို့သည်မြေပေါ်မှတာကိုမွေး၍အလွန်တိုးပွားများပြားမိအကြောင်းထိုတရိษံရှိသည်များတို့ကိုကိုနှင့်တူထုတ်ဆောင်လို့ဟုနောအေးကိုမိန့်တော်မူ၏ထိုအခါနောအေးမှဆက်၍တာမယာချွေးမတို့သည်ထွက်ဆင်းကြ၏တာများတွတ်တတ်သောတရိษံများငှက်များမြေပေါ်မှလှုပ်ရှားတတ်သမျှသောအမျိုးမျိုးအပေါင်းတို့သည်လည်းတင်မောတဲ့ကထွက်ဆင်းကြ၏အငယ်20မှ22နောအေးသည်လည်းသာဝရဖျားအဖို့ရစ်ပလင်ကိုတီးပြီးမှစင်ကြယ်သောသားစင်ကြယ်သောငှက်အမျိုးမျိုးထဲကယူ၍ရစ်ပလင်ပေါ်မှမီးရှို့သောရစ်ကိုပူဇော်လေ၏သာဝရဖျားသည်လည်းမွေးကြိမ်သောအနံ့ကိုခံယူ၍ငါသည်နောက်တဖန်လူတို့အတွက်မြေကြီးကိုမချိန်အကြောင်းမူကားလူတို့သည်ငယ်သောရွယ်မှဆက်၍စိတ်နှလုံးအကြံစီဆိုးကြ၏ငါသည်ယခုတခါပြုပြီးတကဲ့သို့အသက်ရှင်သောအရာရှိသမျှတို့ကိုနောက်တဖန်ဓမ္မခတ်မြေကြီးမကုန်မီတိုင်အောင်မျိုးစစ်ကျဲရသောကာလအသီးနှံကိုသိမ့်ရသောကာလချမ်းသောကာလပူသောကာလနှွေကာလဆောင်းကာလမပြတ်ရဟုအမိန့်တော်ရှိ၏